Hello everyone, အားလုံးပဲမင်္ဂလာပါဒီချိန်ခင်မှာဒီနေ့ lesson 19မှာလေ့လာကြမယ့်အကြောင်းအရာလေးကတော့ object pronouns subject pronouns ပဲဖြစ်ပါတယ်။ဒါဆိုရင်ဒီချိန်နဲ့တူတူလေးစိတ်လေးဆက်ပြီးကြည့်ကြည့်မယ်။အဲ့တော့ကိုယ့်ရဲ့မှတ်စုစာအုပ်လေးထဲမှာ like မှတ်မယ်ပြီးရင် exercise တွေဖြေရမှာဖြစ်တဲ့အတွက်like မှတ်မယ်နော်။ Okay ဒါဆိုရင်ဒီချိန်ဒီပေါ့ဥပမာဒီချိန်ဆိုရင်ခင်ရဲ့ဒီချိန်နာမည်ပေါ့ထားပါတော့ခင်ရဲ့တနာကိုKiranawin is blah blah blah. Kiranawin is blah blah blah. ခဏခဏပြောနေရတာကြီးကပြင်ပန်းနေနော်အဲ့လိုဆိုရင်ဒီချေတို့က main ကလေးဖြစ်တဲ့အတွက် she ဆိုပြီးတော့ pronounce လေးအစားထိုးပြီးသုံးရတယ်။ Okay အဲ့တော့ pronounce ဆိုတာကတော့ဒါနာမ်စာအနေနဲ့သုံးတာပဲဖြစ်ပါတယ်။အကယ်ယောက်ျားလေးဖြစ်တယ်ဆိုရင်တော့ဒါ he ဆိုပြီးတော့ပြောလို့ရပါတယ်။အဲ့တော့ဒီမှာ subject pronounce တွေကြည့်ကြည့်မယ် I, you, he, she, it, we, you, they မဆိုရင်ကိုက subject နေရာမှာဖြစ်တဲ့အတွက် sentence ရဲ့စာကြောင်းရဲ့အခြေဆုံးမှာဖြစ်တဲ့ verb ရဲ့အခြေဆုံးမှာဖြစ်တဲ့ဒီ verb မလာခင်ရှေ့မှာ before the verb ပေါ့နော် verb မလာခင် verb ရဲ့အရှေ့မှာရှိပါတယ် Okay ဒါဆိုရင် I work in an office ငါဒီပေါ့စာဆန်ဆန်ဆိုရင်ငါကရုံးမှာအလုပ်လုပ်တယ်ငါလုပ်တယ်ကိုကပြုလုပ်တဲ့ဟာကိုကပြုလုပ်တာနော် you are funny နင်ကရရတယ်နင်ဒီစာဆန်ဆန်ပြောလို့နင်ဒီရတယ်ပေါ့ဟုတ်နင်ကရရတယ်ဆိုတာဒီသူကပြုလုပ်တာနော် he lives in a house သူကအိမ်မှာနေတယ်သူကဒီအိမ်မှာဒါသူနေတယ်ဒါသူပြုလုပ်တာပဲဖြစ်တယ် he has two daughters သူမမှာသမီးနှစ်ယောက်ရှိတယ်ဆိုရင်ဒါသူမမှာရှိတာသူမရဲ့ဒါပေါ့နော် it is a nice car ၎င်းကအရင်ကကောင်းတဲ့ကားတစ်စီးဖြစ်ဆိုရင်ဒါကဆို it's we speak english ငါတို့ကအင်္ဂလိပ်ကိုပြောရဲဆိုရင်ငါတို့ကပြောတယ်ငါတို့ကပြုလုပ်တယ် you're often late မင်းကမကြာခဏနောက်ကျတယ်ဆိုမင်းတင်ကဟိုကပြုလုပ်တယ်နော် they don't watch tv သူတို့ကရုပ်ရှင်မကြည့်ဘူးဆိုသူတို့ကကိုယ်တိုင်လုပ်တာအမျိုးကိုပြောတာပဲဖြစ်တယ်အဲ့တော့ကိုယ်တိုင်လုပ်တယ်ငါပဲဖြစ်ဖြစ်နေမယ်ဖြစ်ဖြစ်သူက၎င်းကငါတို့ကသူတို့ကမင်းကစသဖြင့်လူလေးစာကြောင်းရဲ့အစမှာရှိရဲ့ verb ရဲ့အရှိမှာရှိတယ်ဆိုရင်တော့ဒါ subject pronouns တွေပဲဖြစ်ပါတယ်ဒါဆိုရင်နောက်ထပ်တစ်ခုကတော့ object pronouns သူကတော့ after the verb တွေရဲ့အနောက်မှာရှိမယ်ဒီ preposition တွေရဲ့ဒီအနောက်မှာရှိတတ်ပါတယ် Okay object လို့ပြောတာဖြစ်တဲ့အတွက်ပြုလုပ်ခံရတယ်ကိုတစုံတစ်ယောက်ကပြုလုပ်တယ်ပြောတယ်ဒါမျိုးပေါ့နော် Okay example ကြည့်ကြည့်မယ် he calls me every day ငါ့ကိုနေ့တိုင်းခေါ်တယ်ဖုန်းခေါ်တာပဲဖြစ်နိုင်တာပေါ့နော်ခေါ်တယ်ငါ့ကိုခေါ်တာ I like you a lot မင်းကိုတင့်ကိုငါအရင်ကြိုက်တယ်အများကြီးကြိုက်တယ် give it to him after class အတန်းပြီးရင်သူ့ကိုပေးလိုက်တာသူ့ကိုသူများကိုလုပ်ခိုင်းတာသူများကိုပြောတာเนาะထားပါတော့အဲ့လိုမျိုးပေါ့เนาะကိုယ်တိုင်မဟုတ်ဘူးသူများကိုပြောတာ I see her every day နေ့တိုင်းသူမကိုလုပ်တာမဟုတ်သူမကိုခြားသူကို okay do you like it or not ၎င်းကို it ၎င်းကို okay can you take us with you မင်းနဲ့တူတူငါတို့ကိုเนาะ can I visit you this summer ဒီစီကိုဒီနေရာဒီမှာလာလေလို့ရမလား speak to them သူတို့ကိုစကားပြောပါ they are nice သူတို့ကအကောင်းကြတယ်ဒီလိုမျိုးကိုကပြုလုပ်ခြင်းခံရတယ်ဆိုရင်တော့ object pronouns ဖြစ်တဲ့ verb ရဲ့အနောက်မှာလိုက်တဲ့ preposition ရဲ့အနောက်မှာလိုက်ပါတယ်အဲဆိုရင်ဒီချက်နဲ့တူတူစက်ကြည့်မယ် subject pronouns are the subject of a verb they go before the verb as I mentioned before ဒီချက်မှာရှင်းပြထားတယ်လို့ပဲစာကြောင်းရဲ့အစ subject နေရာမှာရှိတယ် verb ရဲ့အရှိမှာရှိတယ် for example I like your dress မင်းရဲ့အဝတ်စုံငါကြိုက်တယ်ငါကကြိုက်တာ you are late he is my friend
It often rains. She is on holiday. We live in England. They come from London. ဒီမှာဆိုရင်ကိုယ်တိုင်ပြုလုပ်တာမျိုးတွေပြောတာပါ Okay ဒါဆိုရင် object pronouns ကိုကြည့်ရအောင် object pronouns are the object of a verb. They go after the verb. အဲ့တော့ object pronoun ဆိုတာကတော့ပြုလုပ်ခံရတယ် verb ရဲ့နောက်မှာလိုက်တယ် verb ရဲ့နောက်မှာလိုက်ပါတယ် preposition တွေရဲ့နောက်မှာလိုက်ပါတယ် For example, can you help me please? Can you help me please? I can't see you, Mingo. She doesn't like him. I see her every Monday. We can see him, but he can't see us. ပြုလုပ်ခြင်းခံရတယ်ဆိုလို့ရှိရင် object pronouns သုံးရပါမယ် verb ရဲ့အနောက်မှာလိုက်ပါတယ်နောက်တစ်ခု we can use object pronouns after prepositions ရဲ့ prepositions တွေရဲ့အနောက်မှာလိုက်ပါတယ် for example ဆိုမှာ for to from နော်ဒီ for I ဆိုတာမရှိဘူးလေငါအတွက်ဆိုရင် for me အဲ့တော့ object pronouns ကိုပဲသုံးရပါမယ် she is there for me ငါအတွက်သူမကဒီမှာရှိတယ် I will get it for you မင်းအတွက်ငါကင်လိုက်မယ်ငါယူလိုက်မယ် give it to him သူ့ကိုပေးလိုက်ပါ can you listen to her သူမပြောတာကိုနားထောင်လို့ရနိုင်မလား don't take it from us ငါတို့ from us ငါတို့စီကနေဒါကိုမယူပါနဲ့ I want to speak to them သူတို့နဲ့ငါစကားပြောချင်တယ်အဲ့တော့ prepositions လေးတွေရဲ့အနောက်မှာဆိုရင် object pronoun လိုက်ပေးရမယ်ဒီမှာပါတဲ့ you ကတော့ဒါ object pronouns ကနင်းကိုဆိုပြီးတော့ပြောတာပေါ့နော်နင်းအတွက်ဒီမှာဆိုတော့ဘာသာပြန်တဲ့အခါမှာ for you ဆိုရင်နင်းအတွက်ပေါ့နော်ဒါဆိုရင်ဒီ channel တူတူဒီခြေရာသင်ခန်းစာလေးကိုဘယ်လောက်ထိနားလဲလေ exercise တွေဖြည်းဖြည်းမဲ့ video လေးကိုခဏလေးချက်ထားပြီးတော့နံပါတ်လေးတွေတေးသေးချက်ချလေးတက်ပြီးတော့ဖြေပါမယ်မေခွန်းခုချင်လဲရတယ်ကိုကမေခွန်းခုချင်ဘူးအဖြေလေးတွေပဲရေးချင်တယ်ဆိုလည်းရပါတယ်ကိုက10ခုလုံးဖြေပြီးတာတေးထားတယ်ဆိုရင်အဖြေတိုက်မယ်နော်တေးထားလေးဖြေပါမှားတာရှင်ပြန်ဖြေရမယ်နော်အဲ့တော့အဖြေတိုက်ပါမယ် let's check your answer အဖြေတိုက်တဲ့အခါမှာကိုကမှားတာလေးတွေညားနေသေးတယ်သိပြီးတော့နားမလည်သေးဘူးဆိုရင်ဗီဒီယိုလေးကိုအစားနေပြီးတော့ပြန်ကြည့်ပါ Okay, again,အားလုံးမှန်တယ်ဆိုရင် I appreciate that and have a good day. အားလုံးပဲဒီနေ့သင်တဲ့သင်ခန်းစာလေးကိုနားလည်ကြမယ်လို့ယုံကြည်ပါတယ်ဒီချိန်နဲ့တူတူနောက်ထပ်သင်ခန်းစာရေးမှာပြန်တွေ့ကြမယ်နော် bye bye